မင်္ဂလာပါရှင် BBC မှာပါနိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေထိုက်တင်ဆက်ပေးနေပါတယ်ကျမမေဆန်ဒီပါရှင်အလ္လာဟူအက်ဘာအလ္လာဟူအက်ဘာလက်ပေါ်မြို့မှာလူသားချင်းစာနာမှုအထောက်ပံ့ရင်းနဲ့လေချောင်းကနေအတိုက်ခိုက်ခံရတဲ့အတွက်နိုင်ငံတကာကအမျက်ဒေါသထွက်ခဲ့ပါတယ်ရှေ့ပြောင်းဝင်ရောက်သူတွေသူတို့ခိုလုံတဲ့နိုင်ငံတွေမှာအဆင်ပြေစေမဲ့နိလန့်တွေကိုကမ္ဘာကောင်းဆောင်တွေဆွေးနွေးနေတဲ့တစ်ချိန်တည်းမှာပဲကနေဒါနိုင်ငံမှာဘလို့လှုပ်ဆောင်နေကြပါသလဲအိန္ဒိယကနေလန်ဒန်အထိအရောက်မောင်းလာခဲ့တဲ့နေရောင်ခြည်စွမ်းအင်သုံးသုံးမိန့်ကလေးကြောင့်ကိုလည်းရှင်းစားဖို့ရှိပါတယ်ရှင်ဆီးရီးယားကအကူအညီပေးရေးရင်နှန်းကိုတိုက်ခိုက်တာဟာတရေဘောကြောင့်လေလို့ရဖြစ်ကြောင်းလုံတဲ့သူတွေကိုဝန်ခံဖို့လိုတယ်လို့မစ္စတာဘန်ကီမွန်ကအထွေထွေညီလာခံမှာပြောကြားခဲ့ပါတယ်။တနင်္လာနေ့ကအလက်ပိုမြို့အနီးမှာလူသားချင်းစာနာမှုအကူအညီပေးရေးရှင်တန်းလေးချောင်းကနေတိုက်ခတ်ခဲ့ရပါတယ်။ကုန်တင်ကား18စီးထိမှန်ပြီးအကူအညီပေးရေးဝန်ထမ်းတွေအပါအဝင်လူ12ယောက်သေဆုံးခဲ့ပါတယ်။ဆီးရီးယားအပြစ်ရဲ့သဘောတူညီမှုလေပြက်ပြဲတဲ့သဘောမှာရှိနေပါတယ်။ကိုရီမောင်ကပြတ်ထားပါတယ်ရှင်။အလ္လာဟူအက်ဘာ။အလ္လာ။အကူအညီလိုအပ်နေတဲ့သူတွေအတွက်ယူရခဲ့တာပါ။ခုတော့မီဒီယာကြီးကဖုံးလွှမ်းသွားပါပြီ။လူပေါင်း 9,800 လောက်အတွက်လိုအပ်တဲ့ရိခါတွေဆေးဝါးတွေအကုန်ပြည့်စုံတော့ပါတယ်။ More than 20 vehicles စားတောက်တွေဆေးဝါးတွေကုန်တင်ကားအစီး20ကျော်နဲ့တယ်လာကြတာပါ။အုတ်ထပြူဆောင်ရှင်နာဝန်ထမ်းတွေကစီပိုင်းပုံးတွေကျဲပြီးတော့တက်ခတ်ခံတာလို့ပြောပါတယ်။ဒီလိုစီပိုင်းပုံးတွေသာတုံးတာဆိုရင်ဒါဟာဆီးရီးယားအစိုးရရဲ့လက်ချက်လို့ဖော်ပြနေတယ်လို့ပါပဲ။ကုညီပေးရင်တန်းကအလက်ပိုမြို့နာကကုန်လှမ်းရုံနာမှာရက်ပြီးတော့ပစ္စည်းတွေချဖို့လုပ်နေတုန်းတက်ခတ်ခံခဲ့ရတာပါ။ဆီးရီးယားလူခွင့်ရေးစောင့်ကြည့်ဖွဲ့ကအဲ့တက်ခမမအနေဆုံးကုညီပီးစင်နာဝန်နဲ့ဆနှစ်ယောက်တိဆုံးရတယ်လို့ပြောပါတယ်။အလပူမှာလက်တပတ်တပတ်ကြာမဲ့ပြစ်ခတ်ဆဲရီကိုစီးရီးယားဆူရက်ကကြီးညာပြီးတော့နိုင်ပိုင်းကြာမှာပဲတက်ခမဖြစ်ခဲ့တာပါ။ကုလသမဂ္ဂကတော့ဒီတက်ခမကတမင်ယူရတက်ခတာဖြစ်တဲ့အတွက်စစ်ရမှုညောက်တယ်လို့ဆိုပါတယ်။ဒါပေမဲ့အကူအညီတွေတော့ဆက်ပြီးတော့ထောက်ပံ့သမှဖြစ်ပါတယ်။ This very very dark day for စီးရီးယားကလူသားချင်းစာနာမှုအကူအညီပေးကိစ္စမှာတကယ်မိုးမောင်ကြရတဲ့နေ့ပါပဲ။တိတ်ကိုတုံလုံးမိတယ်တကယ်လဲယွန်စရာကောင်းတဲ့လောက်ရလို့လဲပြောကြင်ပါတယ်ဘာပဲကြုံရပါစေကျွန်တော်တို့အနေနဲ့ကတော့အကူကြီးလိုနေတဲ့သူတွေအတွက်ဆက်ပြီးကြိုးပမ်းသွားမှာပါအမေရိကန်ကတော့အာဆတ်ဆူရနဲ့မာမီဖြစ်နေတဲ့ရုရှားနဲ့ပူးပေါင်းဆောင်ရွက်မဲ့အရေးကိုပြန်သွန်းသက်ရမယ်လို့ပြောနေပါပြီမစ္စတာဂျွန်ဂယ်ရီကရုရှားနိုင်ငံရဲ့ဝန်ကြီးဆာဂီလက်ဘရော့နဲ့ဒီနေ့နယူးယောက်မှာဆုံညမှာပါတကယ်ကိုအတိမဖြစ်တဲ့အပြစ်ခတ်ရဆေးအကြောင်းကိုသူတို့ဆွေးနွေးကြအောင်မှာပါရှေးကြနေပြီဖြစ်တဲ့ဒီကြမ်းကြုတ်ထားတဲ့စစ်ပွဲမှာဒါဟာကုလသမဂ္ဂအကူအညီပေးရေးရင်းနှံပထမဆုံးအကြိမ်တက်ခတ်ခံရတဲ့ဖြစ်ပါကျွန်တော်ကရင်မောင်ပါဗျတစ်ဆက်ထဲမှာပဲဆီးရီးယားပြည်တွင်းဆက်ဟာလူ9သန်းကိုဒုက္ခသည်အဖြစ်ကြားရောက်စေခဲ့ပါတယ်အမေရိကန်သမ္မတဥပမာနဲ့ကနေဒါသမ္မတဂျက်စတင်ထူဒိုတို့ဟာဒီကနေ့ကုလသမဂ္ဂမှာဒုက္ခသည်များဆိုင်ရာညီလာခံကိုကျင်းပမှာဖြစ်ပါတယ်ကနေဒါအစိုးရဟာဆီးရီးယားဒုက္ခသည်3000ကိုလက်ခံခဲ့ပါတယ်အဲ့ဒီထဲက3ပုံတပုံကိုကနေဒါနိုင်ငံသားမိသားစုတွေကလက်ခံခဲ့ပြီးဘဝအသက်စားဖို့ကူညီပေးခဲ့ပါတယ်ကိုသက်ထွေးနဲ့ကပြပြထားပါတယ်ရှင် QRS TUV ကနေဒါရောက်လို့6လအကြာပဲရှိပါသေးတယ်ရီမာနဲ့အာယာတို့နှစ်ယောက်အင်္ဂလိပ်အခရာစလုံးတွေကိုဖတ်တက်လာပါပြီကနေဒါတယောက်ဖြစ်လာဖို့အတော်များများတိလာကြပါပြီငါကနေဒါချားထောင်နဲ့ချီတဲ့စီးရီးယားဒုက္ခသည်တွေလိုပါပဲဒီမိသားစုကိုတော့ကလောက်ဒီယာကကို့အစီအစဉ်နဲ့ကိုတာဝန်ယူပေးထားတာပါအနုပညာလုပ်ငန်းလုပ်တဲ့သူခင်မွန်းနဲ့အတူသူတို့နှစ်ဦးဟာအဗ်ဒူလာမိသားစုကိုအင်္ဂလိပ်စာသင်ပေးနေသလို What time is it? အခြေကြဖြစ်လာဖို့ကိုအကူအညီပေးနေတာပါ To get them connected with the city ဒီနိုင်ငံထဲကိုရောက်လာတဲ့လူသစ်တွေကိုစူးစူးစီးစီးထားပေးတာဟာအကောင်းဆုံးနေပါပဲကနေဒါမှာသူတို့ဘဝတွေအသားကျဖို့အတွက်နှွေးနှွေးထွေးထွေးလက်ခံပေးဖို့ပါဒီမှာရှိတဲ့စိတ်သဘောထားတွေကတော့ဥရောပမှာဖြစ်နေတဲ့အခြေအနေနဲ့လုံးဝကွာခြားပါတယ်ဒါပေမဲ့ကနေဒါနိုင်ငံကတော့ဥရောပမှာလိုစိုးရိမ်နေကြရတဲ့တိုက်ခိုက်ခံရတာမျိုးမမြင်တွေ့ရသေးပါဘူးစီးရီးယားမိသားစုတိုင်းကိုဒီမှာအသေးချစီစစ်ပြီးဒီကမိသားစုတွေကလည်းလုံလုံလတ်လတ်ကြိုဆိုကြပါတယ်အခုလိုအခြေအနေမျိုးနှစ်နှစ်ကျော်ကြာမြင့်ခဲ့ပြီးသူတို့တွေမျှော်လင့်ချက်ကင်းမဲ့နေခဲ့ရတာပါ Dad ဆိုတဲ့ကလေးမလေးဟာအနာဂတ်ကိုယုံမုန်းခဲ့တာပါသူကသေမလားရှင်မလားဆိုတာမသိခဲ့ပါဘူးတဲ့အဲအခုနှစ်နှစ်ကျော်လာတဲ့အခါမှာတော့I see like tomorrow I will go play. မနေ့ပြန်ကျောင်းသွားမယ်၊ဆော့မယ်၊အကုန်လျှောက်လည်မယ်ဆိုတာကိုညတိုင်းညတိုင်းအိမ်မက်မက်တေးဒီမှာအကုန်လုံးပျော်ဖို့ကောင်းတယ်။လာလာတို့ပြန်ပြေးရအောင်။ပြေးရအောင်ပြေးရအောင်။ဒီစီးရီးယားမိသားစုတွေကတော့သူတို့ဟာကနေဒါတွေဖြစ်သွားပြီလို့ခံစားနေကြရပါပြီ။ဒါပေမဲ့လည်းတခြားနေရာဒေသတွေမှာလိုပါပဲ။
ကနေဒါအနေနဲ့ဒုက္ခတွေဘယ်လောက်ထိထပ်ပြီးလက်ခံပေးနိုင်မလဲဘယ်အချိန်လောက်ထိနွဲ့နွဲ့ထွေ့ထွေ့ကြိုးစွနိုင်မလဲဆိုတာကတော့မေးစရာဖြစ်နေပါတယ်ဗျာကျွန်တော်တက်ထွေးနိုင်ပါခုဆက်လက်ပြီးတခြားထိတဲ့ရောက်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ထိုင်းနိုင်ငံကစားတောက်ကုန်ကုမ္ပဏီတစ်ခုကိုအသက်ရေဖျက်မှုနဲ့အပြစ်ရှိကြောင်းဗြိတိရှလူအခွင့်အရေးလှုပ်ရှားသူတို့ကိုတရားရုံးကပြစ်ဒဏ်ချမှတ်လိုက်ပါတယ်။မြန်မာအလုပ်သမားတွေလည်းအလုပ်လုပ်နေတဲ့အဲ့ဒီတဘာဝအသီးနှံကုမ္ပဏီမှာအလုပ်သမားတွေကိုထိုင်းအလုပ်ပိုင်ရှင်တွေကမတရားစေခိုင်းနေဆိုတဲ့အစီရင်ခံစာထုတ်ပြန်တဲ့အထက်မှာမစ္စတာအန်ဒီဟောကပါဝင်ကူညီခဲ့တာဖြစ်ပါတယ်။အဲ့ဒီအတွက်ထိုင်းတရားရုံးကသူ့ကိုဆိုင်းငံ့ထောင်ဒဏ်3နှစ်ချမှတ်ခဲ့ပါတယ်။ထိုင်းကုမ္ပဏီဘက်ကတော့သူ့ရဲ့ဆွေးဆွဲချက်တွေကိုညှင်းဆုပ်ထားပါတယ်။မြောက်ကိုရီးယားကအင်အားပြင်းဒုံးပြန်အင်ဂျင်တစ်ခုကိုစမ်းသပ်အောင်မြင်ခဲ့ကြောင်းကြေညာခဲ့ပါတယ်။အဲ့ဒီဒုံးပြန်ဟာမြောက်ကိုရီးယားမှာရှိတဲ့ဂျိုဒုအမျိုးမျိုးမှလွတ်တနိုင်မှာဖြစ်ပါတယ်။မြောက်ကိုရီးယားဟာဒီလအစောပိုင်းကပဲပြင်းစမမြောက်နျူကလ িয়ার စမ်းသပ်မှုကိုလုပ်ခဲ့ပါတယ်။ဂျပန်နိုင်ငံတောင်ပိုင်းမှာတိုင်ဖွန်းမုန်တိုင်းကြောင့်ရေကြီးရေလျှံတာတွေဖြစ်ပြီးလေကြောင်းလိုင်းတော်တော်များများရပ်ဆိုင်ထားရပါတယ်။တိုင်ဖွန်းမလာကက်စ်ဟာဒီကနေ့မနက်အစောပိုင်းကတောင်ပိုင်းကျူးရှူကျွန်းကိုဖြတ်ပြီးအရှေ့ဘက်ပစိဖိတ်ကမ်းခြေဒေသဂျပန်နိုင်ငံအလယ်ပိုင်းနဲ့တိုကျိုမြို့တို့ကိုဦးတည်လာနေပြီဖြစ်ပါတယ်။အိန္ဒိယအင်ဂျင်နီယာနာဗင်ရာဘဲလီဟာသူ့သုံးမိန်းကားကိုဟိုနားဒီနားသွားဖို့စီးရုံနဲ့မကပဲလန်ဒန်အထီတောင်မောင်းနေလာနိုင်ခဲ့ပါတယ်။သူ့သုံးမိန်းကားဟာလောင်စာဆီမသုံးဘဲနေရောင်ခြည်စွမ်းအင်ကိုပဲသုံးတာပါ။ပြီးခဲ့တဲ့အပတ်ကပဲ BBC ရုပ်ရှင်ကိုရောက်လာလို့အဲ့ဒီသုံးမိန်းကားကိုတွေးခွင်ရခဲ့တာကိုပြန်လည်တင်ဆက်ပေးလိုက်ပါတယ်ရှင်။ကြည့်လိုက်ရင်တော့သူ့အရှိန်နဲ့သူဖြည်းဖြည်းလေးပဲသွားနေတာပါ။ဒါပေမဲ့ဒီသုံးမိန်းကားလေးဟာအိန္ဒိယနိုင်ငံဘင်္ဂလောပြည်နယ်ကနေခရီးစလိုက်တာဒီဆုံးလန်ဒန်ဘက်ကင်ဟမ်နန်းတော်အထိမိုင်6000ခရီးကိုဆိုက်ဆိုက်မြတ်မြတ်ရောက်လာပါပြီ။ဒီသုံးမိန်းကားလေးကိုပဲ့ကင်မောင်းနေလာသူကတော့ကားဆရာနာဗင်းပဲဖြစ်ပါတယ်။ This is my tuk-tuk for last ကျွန်တော်ဒီသုံးမိန်းကားလေးကိုဝယ်ထားတာ6နှစ်လောက်ရှိပါပြီ။ပြီးခဲ့တဲ့9လအတွင်းကျွန်တော်ဒီထဲမှာပဲအိတ်ဒီထဲမှာပဲစားကျွန်တော်အိမ်လိုပါပဲ။အထဲမှာတော့ကျွန်တော်ရောက်ခဲ့တဲ့နိုင်ငံတွေရဲ့ဓာတ်ပုံတွေကတ်ထားတယ်။ဒါတော့ကျွန်တော်အကြိုက်ဆုံးပြောစကားတစ်ခုပါ။ Farsi ဘာသာနဲ့ရေးထားတယ်။အတိအပယ်ကတော့ရှေ့မှာခက်ခဲတဲ့ခရီးကြမ်းတွေကြုံရမယ်။ဒါမဲ့သူတို့စုမုံကောင်တောင်းပေးလိုက်ပါတယ်တဲ့ There will be lot of challenges သူအခုလိုလုပ်တဲ့အကြောင်းကလည်းနေရောင်ခြည်စွမ်းအင်ရဲ့အကျိုးကျေးဇူးကိုမိမောင်းထိုးပြဖို့အတွက်ဖြစ်ပါတယ်ဒီသုံးမိန်းကားကိုကားဆရာနာဗင်းကအိန္ဒိယကနေပြီးတော့ UK အထိကီလိုမီတာပေါင်း1000ကျော်ခရီးကိုနေရောင်ခြည်စွမ်းအင်တစ်ခုတည်းကိုပဲအသုံးပြုပြီးတော့ခရီးနေလာတာပါအခုကြည့်ပါဦးကျွန်တော်တို့ BBC ရုံးကြီးရှေ့တောင်မှရောက်လာပါပြီ When I saw lot of tuk-tuk around me ကျွန်တော်ဘင်္ဂလောမှာနေတော့ကားတွေပိတ်မိနေတော့မှဒီအကြံကိုစဉ်းစားမိတာပါအနားမှာကလည်းတခြားသုံးမိန်းကားတွေရှိနေတယ်ဒီကားတွေကလေထုညဉ့်ညမ်းမှုကိုဖြစ်စေတယ်ဒီပြဿနာကပြည်တွင်းပြဿနာထက်တကမ္ဘာလုံးရဲ့ပြဿနာတစ်ခုဖြစ်နေပါပြီအခုလောလောဆယ်တော့နေအောင်ကြီးစွမ်းအင်ကအကောင်းဆုံးအဖြေတစ်ခုလို့ပြောရမှာပါနာဗင်းဟာသူ့ရဲ့စွန့်စားကမ်းကြီးကိုပြီးခဲ့တဲ့ February လောက်ကနေပြီးတော့စခဲ့တာဖြစ်ပြီးနိုင်ငံပေါင်းများစွာကိုလည်းဖြတ်သန်းခဲ့ပါတယ် Food and love Turkey အစားအစာဆိုရင်ကျွန်တော်တူရကီစာကြိုက်တယ်အီရန်ကအဲဝတ်ကြေပြွန်နဲ့ခရစ်မတ်ဆိုကန်ဂျီတွေကလည်းအရန်လှတယ်။ဘီယာဆိုရင်တော့ဂျာမနီပေါ့ဗျာ။နောက်ဆာဗီယာ၊ရာသီဥတုကတော့ UK ရာသီဥတုကိုအကြိုက်ဆုံးပါ။ I think weather for UK ခီးစုံကိုအောင်အောင်မြင်မြင်ရောက်လာပြီးတဲ့နောက်မှာတော့နာဗင်းဟာအိန္ဒိယကိုဒီသုံးမိန်းကားလေးနဲ့ပဲပြန်ပြီးတော့ခရီးဆက်အောင်မှာဖြစ်ပါတယ်ရှင်။ကဲခုတော့အားကစားတဲ့နေ့ကိုကြည့်အောင်ပါ။ဒီညမှာတော့လိဂ်ကပ်ပွဲစဉ်တချို့ကစားဖို့ရှိပါတယ်။ဒီညပွဲမှာပရီးမီးယားလိဂ်ချန်ပီယံလက်စတာစီးတီးကချယ်ဆီနဲ့တွေ့မှာဖြစ်ပါတယ်။တခြားပွဲစဉ်တွေမှာတော့အာဆင်နယ်က Nottingham Forest, Liverpool က Derby County နဲ့ကစားမှာပါ။ Leeds United ကတော့ Blackburn Rovers နဲ့ကစားမှာဖြစ်ပါတယ်။ Ivory Coast အသင်းကောင်းဆောင်ယာယာတူရေဟာနိုင်ငံလက်ရွေးစင်အသင်းကနေအနားယူသွားပြီလို့ကြေညာလိုက်ပါတယ်။ Ivory Coast အသင်းအတွက်14နှစ်ကြာကစားခဲ့ပြီးတဲ့နောက်မှာအခုခါမှာတော့လူငယ်ကစားသမားတွေကိုအလှည့်ပေးဖို့အချိန်တန်ပြီလို့ယာယာတူရေကသူ့ရဲ့ Twitter စာမျက်နှာမှာရေးသားခဲ့ပါတယ်။အသက်33နှစ်အရွယ်ကစားသမားဟာဒီပပ်ဘွတ်ဂွာဒီယိုလာမန်စီးတီးမန်နေဂျာဖြစ်ပြီးခဲ့တဲ့ကမန်စီးတီးတို့ပွဲထွက်ကစားခြင်းမရှိသေးပါဘူးရှင်။ BBC မြန်မာပိုင်းရဲ့နောက်ဆုံးရသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကိုတော့ www.bbcburmese.com မှာတွားရောက်ဖတ်ရှုနိုင်စနိုင်ပါတယ်။အဲ့ဒီမှာသတင်းတွေအပြင်အတန်လွတ်အစီအစဉ်တွေနဲ့အထူးအစီအစဉ်တွေကိုလည်းတစုတစည်းနဲ့ဖော်ပြပေးထားတာမလို့အားပါရဖတ်ရှုနိုင်ကြပါတယ်ရှင်။ဒီညတော့သတင်းတွေဒီမှာပဲပြီးဆုံးပါပြီရှင်။အခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရစေ။ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံနိုင်ငံသားများအားလုံးဘေးပြာဝေးကပ်ပြီးကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်။